အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အာဆီယံရေးအသံအမှတ်ဖြစ်တဲ့ဥပိုလ်လာတင်ကပုံမအားကောင်းတဲ့ဒုဒုလှူရှာမှုနဲ့ပြင်းစည်းစင်နိုင်မှုတွေဟာလူဦးတော်လန်ရေးအာသာချက်တွေဖြစ်တယ်လို့ဆိုပါတယ်။မြန်မာရေးဆိုင်ရာအာဆီယံဘုံသဘောတူညီချက်9ရဲ့အခြေအနေပါဝင်အာဆီယံနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်မှုအာဆီယံဥက္ကဋ္ဌကမ္ဘောဒီးယားနိုင်ငံနဲ့ပတ်သက်တဲ့သဘောထားအမြင်စာရာတွေနဲ့ပတ်သက်ပြီးဥပိုလ်လာတင်ကိုမြန်မာနောက်ကဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကဲ့ပထမဆုံးမေးချင်တာက NUG ရဲ့အာဆီယံတန်အမတ်တယောက်အနေနဲ့ဘာတွေများလှုပ်ဆောင်နေတာရှိပါလဲ။ဘာတွေများလက်တော်မှာဆောင်ရွက်နေတာရှိပါလဲခင်ဗျာ။ဒါလေးပထမဆုံးသိလို့ပါတယ်။ဟုတ်ကဲ့ကျွန်တော်တို့အာဆီယံကိုချဉ်းကပ်တဲ့အခါမှာဟိုနှစ်ပိုင်းရှိပါတယ်။တစ်ပိုင်းကတော့ bilateral relations ပေါ့နော်။တနင်္ဂနွေနေ့ကျွန်တော်တို့ဟိုချိတ်ဆက်ပြီးတော့ပို့ပြီးတော့နှိစက်မှုရှိအောင်ဂျိုးပန်းဆောင်ရွက်မှုနဲ့ဒမန်ရေးအရာအသင်းအဖွဲ့နဲ့တိုက်ရိုက်ဂျိုးပန်းဆောင်ရွက်မှုတွေနှစ်မျိုးကျွန်တော်လုပ်ပါတယ်။အဲ့တော့အခုချိန်မှာဆိုလို့ရှိရင်တော့ like minded countries လို့ပြောတယ်ကျွန်တော်အားလုံးလည်းသိပြီးသားဖြစ်ပါတယ်။อินโดนีเซียတို့มาเลเซียတို့สิงคโปร์တို့ฟิลิปปินส์บรูไนစရှိတယ်ဒီနိုင်ငံတွေမြန်မာပြည်သူတွေဘက်ကယက်တည်ပြီးတော့ဒီຫນွေဥဒေါ်လာရေးဘက်ကယက်တည်ပြီးတော့ပြောကြဆိုကြယက်တည်ကြတဲ့တနိုင်ငံချင်းနဲ့ဆက်ဆံရေးတွေကတော့ပိုပြီးတော့တူတက်မှုတွေရှိတယ်အောင်မြင်မှုတွေရှိတယ်ပြန်လည်းလေးစားအသိမှတ်ပြုမှုတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေရှိတယ်လို့ပြောမှာဖြစ်ပါတယ်။သို့တော့အသင်းတစ်ခုလုံးနေနဲ့ပြောမယ်ဆိုရင်တော့အာဆီယံအသင်းရဲ့ပင်ကိုအားနည်းချက်ဒီကြောင့်ပဲဖြစ်ဖြစ်သူတို့ရဲ့တွန်းဆမှုကတော့အသင်းအဖွဲ့အနေနဲ့ကတော့ဒီနေ့ထိရှိနေသေးပဲဖြစ်ပါတယ်။ဟုတ်ကဲ့အာဆီယံဟာဒီနိုင်ငံတစ်နိုင်ငံရဲ့ပြည်တွင်းရေးကိုတနိုင်ငံကဝယ်မဆွဲရေးမှုကိုဂင်ထားတာဖြစ်တော့မြမအရေးကိုဖြည့်ရှင်းတဲ့အခါမှာဘယ်လောက်ထိထိရောက်မှုရှိနိုင်မယ်လို့ယူဆလို့ရမှာလဲ။ဒီအသင်းအဖွဲ့အနေနဲ့ကဒေတာတွင်မှာဖြစ်ပေါ်လာတဲ့ပြဿနာတွေကိုပေါ့နော်ဒီကင်ထွယ်ပြေရှင်းမှုသူတို့ဝင်ပြီးတော့ကူညီဖြေရှင်းမှုပေါ့နော်သူတို့ကဒီစကားကိုအမြဲသုံးပါသူတို့အနေနဲ့ကပါဝင်ပတ်သက်တာမဟုတ်ဘူးဒါကပါဝင်ကူညီဖို့ကြိုးစားတာပေါ့နော်ဒီတကယ်တွားရမယ်လုပ်ငန်းစဉ်နဲ့ဟိုဒီရလတ်တွေကတော့မြန်မာပြည်သူတွေမြန်မာပြည်မှာရှိကြတဲ့အဓိကတာဝန်ရှိတဲ့အင်အားစုတွေပေါ်မှာပဲမူတည်ပါတယ်တဲ့သူတို့အနေနဲ့ဒါကိုဝင်ပြီးတော့ကုညီဖြည့်ရှင်းပေးဖို့ဂျိုးပန်းနာတာဖြစ်တယ်ဆိုတာကိုအာဆီယံကောင်းဆောင်မှုကအမြဲတမ်းပြောလို့ရှိပါတယ်အဲ့တော့သူတို့ကသူတို့ရဲ့ဖွဲ့စည်းပုံပေါ့နော်သူတို့ရဲ့အာဆီယံချာတာအရာပင်နဲ့အားလုံးသဘောတူမှအရေးကြီးတဲ့ဆုံးဖြတ်ချက်တစ်ခုကိုချလို့ရတာမျိုးနောက်အဖွဲ့ဝင်နိုင်ငံတွေရဲ့ပြည်တွင်းရေးမှာဝင်မဆွတ်ဖြေမှုဆိုတော့non interference ပေါ့နော်ဒီ policy တွေကြောင့်မို့လို့အကန့်အသတ်တွေတော့အများကြီးရှိပါတယ်သို့တော်လည်းပဲဒီနေ့ဒီအချိန်မှာဒီအာဆီယံရဲ့ချာတာထဲမှာပေါ်ပြထားတဲ့လူ့အခွင့်အရေးတန်ဖိုးတွေကိုလေးစားဖို့constitutional governance လို့ခေါ်တဲ့အဖွဲ့အစည်းအုပ်ချုပ်ပုံအခြေခံဥပဒေရအုပ်ချုပ်မှုတွေကိုတိုးတက်မြင့်တင်ကြဖို့နောက်လူဒီတရားဥပဒေစိုးမိုးရေးနဲ့ကျွန်တော်တို့လွတ်လပ်ခွင့်တွေကိုပေါ့နော်ဒီမိုကရေစီတန်ဖိုးတွေနဲ့လွတ်လပ်ခွင့်တန်ဖိုးတွေကိုကာကွယ်ဆောင်ရှောက်ကြဖို့ဖွံ့ဖြိုးတိုးတက်အောင်ကြိုးပမ်းကြဖို့ဆိုတဲ့အခြေခံတွေနဲ့ခဏမြန်မာနိုင်ငံမှာဖြစ်နေတဲ့ဖြစ်ရပ်တွေကအင်မတန်မှကွယ်လွယ်ကွာဟနေတာတွေတွေ့တယ်တွေ့တော့ဒီအာဆီယံကောင်းဆောင်မှုဟာဒီကိစ္စမှာကိုယ့်ရဲ့အဖွဲ့အစည်းရဲ့ချက်မှတ်ထားတဲ့စီမင်းစည်းကမ်းတွေရပင်ရင်ဟိုဝင်ပြီးတော့ပါဝင်ပတ်သက်တယ်လို့ကျွန်တော်တို့ကမူအရကြိုးစားပါတယ်လူအခွင့်အရေးနဲ့ဒီတရားဥပဒေစိုးမိုးမှုကိုတိုင်းရိုက်ချိုးဖောက်တာကျွန်တော်ဒေသတွင်းတည်ငြိမ်မှုနဲ့လုံခြုံရေးကိုပါစိန်ခေါ်နေတဲ့မြန်မာနိုင်ငံရဲ့အခြေအနေတွေကိုလက်တွေ့ကြကြအကူအညီဖြည့်ရှင်းပေးဖို့ဆိုရင်အာဆီယံနိုင်ငံများအသင်းရဲ့လက်ရှိချက်မှတ်ထားတဲ့စီမင်းစည်းကမ်းတွေနဲ့အားနည်းချက်တွေကိုလည်းပဲပြန်သုံးသပ်ပြီးတော့မှန်ကန်တဲ့စုစုပေါင်းဆုံးဖြတ်ချက်တွေရေးချဖို့လိုတယ်လို့မြင်ပါတယ်ခင်ဗျ။ဟုတ်ကဲ့ထပ်ပြီးတော့မေးချင်တာကဒီအာဆီယံရဲ့မူ၅ချက်ချထားတာလည်းဒါတစ်နှစ်လောက်ရှိပြီနော်။အာဆီယံဘက်ကလည်းဒါတိုးတက်မှုမရှိဘူးလို့ပြောကြပါတယ်။အဲ့တော့ဒီပုံတိုင်းဆက်သွားနေရင်ဘယ်လောက်ထိတိုးတက်မှုရှိလာနိုင်မလဲလို့မျှော်မှန်းလို့ရမယ်ခင်ဗျ။အာဆီယံခေါင်းဆောင်မှုဟာအများစုကဘာတွေပဲလှုပ်ချင်လှုပ်ချင်အားလုံးဟိုအဖွဲ့ဝင်တနိုင်ငံချင်းကသဘောတူမှအားလုံးသဘောတူမှဆုံးဖြတ်ချက်တစ်ခုကိုချနိုင်မယ်ပြင်ဆင်မှုလိုရင်လည်းပဲအလုံးသဘောတူမှ
င်ဆင်နိုင်မယ်ဆိုတဲ့ကြိုးယူနောက်ခံရှိနေတဲ့အခါကျတော့အာဆီယံအဖွဲ့ကြီးအနေနဲ့ဘလောက်ပဲကြိုးပမ်းနေဖြစ်စေလက်ရှိမြန်မာနိုင်ငံရဲ့နည်းနည်းရှုပ်ထွေးတဲ့ဒီလူခွင့်ရေးပြိပက္ခတွေဟာကျွန်တော်တို့ဒီနိုင်ငံရေးပြိပက္ခတွေလူသားချင်းစာနာထောက်ထားမှုဆိုင်ရာပြိပက္ခတွေကိုအာဆီယံတနိုင်ငံတည်းအနေနဲ့တော့ထိတိရရဘယ်လိုနည်းနဲ့မှဖြစ်ရှင်းပေးနိုင်မှာမဟုတ်ဘူးလို့ကျွန်တော်တို့ကဒီလိုပဲခံယူပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကလေးနဲ့ထားပြီးတော့တိုက်တွန်းနေတာကတော့အာဆီယံဟာသူ့ရဲ့နိုင်ငံတကာစကားပြောဘက်ပေါ့နော် dialogue partner တွေဖြစ်တဲ့အမေရိကန်ပြည်ထောင်စုတို့လိုကုလ EU ပေါ့နော်ဥရောပသမဂ္ဂတို့လိုနောက်ဒီကုလသမဂ္ဂအပါအဝင်ပေါ့နော်နိုင်ငံတကာမိသားစုရဲ့ထဲထဲဝင်ဝင်ပါဝင်ပတ်သက်မှုကိုဖိတ်ခေါ်တဲ့နဲ့ပူးပေါင်းဆောင်ရွက်မှုရရှိအောင်ကြိုးပမ်းတဲ့နဲ့အဲ့ဒီဥမာအဖြစ်ကျွန်တော်တို့တိုက်တွန်းနေတာမျိုးကဒီမြန်မာနိုင်ငံမှာအရေးကြီးလိုအပ်နေတဲ့ပေါ့နော်ကျွန်တော်တို့လူသားချင်းစာနာထောက်ထားမှုဆိုင်ရာကုညီပံ့ပိုးမှုတွေစနစ်တကျနဲ့ထိတိယယောက်ဖြန့်ဖြူးပေးနိုင်ဖို့ဒီပင်လျင်အာဆီယံရဲ့ AHA Center လို့ခေါ်တဲ့အာဆီယံ Humanitarian Assistance Center မျိုးဟာတယောက်တည်းဘယ်လိုနည်းနဲ့မှဆောင်ရွက်နိုင်စွာမရှိဘူးလို့ကျွန်တော်တို့ကသုံးသပ်ပါတယ်အာဆီယံဟာဒီလိုကိုတယောက်တည်းမနိုင်တဲ့ကိစ္စကိုဆက်လက်ပြီးတော့ကြိုးပမ်းနေမယ့်အစားပုံမှန်လင်းလင်းတိုင်ပင်ဆွေးနွေးခြင်းအားဖြင့်အလုပ်ဖြစ်နိုင်တဲ့ရန်တရားတွေကိုဖန်တီးတင်တယ်လို့မြင်ပါတယ်ခင်ဗျ။ဟုတ်ကဲ့ဒါဆိုရင်တခြားကမ္ဘာနိုင်ငံတွေနဲ့ကောဒီလိုရန်တရားတွေဖန်တီးနိုင်မှုဆွေးနွေးထားတာရှိလားဗျ။အဲသူတို့ရဲ့သဘောထားရောဘယ်လိုမျိုးရှိပါလဲ။ဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ကတော့အခွင့်အခါတင်နိုင်မှာဒီကိစ္စတွေကိုတိုက်တွန်းပြောဆွံနေတာဖြစ်ပါတယ်။ဒီကျွန်တော်တို့နိုင်ငံဝန်ကြီးကိုနိုင်ကိုကရောဒီကျွန်တော်ကိုယ်တိုင်ကိုဒီအာဆီယံခေါင်းဆောင်မှုနဲ့တွေ့ဆုံတိုင်းမှာနိုင်ငံတကာ dialogue partner တွေနဲ့တွေ့ဆုံတိုင်းမှာလည်းပဲအာဆီယံတစ်ခုတည်းကိုစုပုံပြီးတော့ညှော်လင့်နေတာမျိုးထက်ဟိုလှုပ်တင်လှုပ်ထိုက်တာတွေကိုဝိုင်းစဉ်းစားပြီးတော့မှကျွန်တော်တို့ပို့ပြီးတော့လက်တွေ့ကျထိရောက်နိုင်တဲ့ဟိုဥစ္စာပေါ့နော်ဟိုစဉ်းစားတွေးခေါ်မှုတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေလိုအပ်တဲ့အကြောင်းကိုကျွန်တော်တို့ကတော့အာဆီယံကိုဖြစ်စေနိုင်ငံတကာ dialogue partner တွေဖြစ်စေခွင့်တင်နိုင်မှာတိုက်တွန်းတင်ပြနေပါတယ်ခင်ဗျဒီအာဆီယံဘုံသဘောတူညီချက်5ရက်ထဲမှာဒီလူသားချင်းစာနာမှုဆိုင်ရာအကူအညီတွေလည်းပေးဖို့ပါပါတယ်ဆိုတော့ဒီအကူအညီတွေကိုလိုအပ်တဲ့သူတွေစီရောက်ဖို့ဘာတွေများလိုမလဲခင်ဗျဒီအတွက်ကောဒီဘာတွေများလုပ်နေပါလဲโอเคကျွန်တော်တို့ကတော့တစ်ချိန်ထဲမှာဒီလူသားချင်းစာနာထောက်ထားမှုအကူအညီများနဲ့ဒီ COVID-19 ကာကွယ်ရေးနဲ့ကုသရေးဆိုင်ရာအကူအညီများဖြန့်ဖြူးပေးတဲ့အခါမှာလက်ရှိအာဆီယံရဲ့ AHA Center ရဲ့ဟိုအဆင့်တစ်မဖြစ်မှုတွေနဲ့အကန့်အသတ်ရှိမှုတွေကိုကျွန်တော်တင်ပြခဲ့ပြီးဖြစ်ပါတယ်။အဲကြောင့်ကျွန်တော်တို့အနေနဲ့ကနိုင်ငံတကာမိသားစုစီမှာဒီတကယ်တမ်းမြန်မာနိုင်ငံပြည်သူတွေခံစားနေရတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပြီးတဲ့အခါမှာပို့ပြီးတော့ထိရောက်နိုင်တဲ့နီလန်းဟာ cross border ပေါ့နော်ဒီနေဆက်ဒေတာတွေကိုဖြတ်ကျော်ပြီးတော့ပြီးတဲ့နီလန်းဟာဂဏိပဂရိမြေပြင်မှာဖြစ်ပျက်နေတဲ့အနေအထားနဲ့အကိုက်ညီဆုံးနီလန်းဖြစ်တဲ့အတွက်ကျွန်တော်တို့ဒီနိုင်ငံတကာ donor countries တွေပေါ့နော်ကျွန်တော်တို့ allusion တွေဒီဟာတွေကိုဝိုင်းဝန်းကူညီခြင်းကြတဲ့နိုင်ငံများနဲ့အာဆီယံနိုင်ငံများပူးပေါင်းပြီးတော့ဒီနေဆက်ဒေတာဖြတ်ကျော်ကူညီတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေကိုလက်ရှိကျွန်တော်တို့မြို့သားညီညွတ်ရေးအတိုင်းအမြန်ကောင်စီတို့မြို့သားညီညွတ်ရေးအစိုးရတို့ခေါင်းဆောင်မှုနဲ့လေးလေးနက်နက်တိုင်ပင်ပြီးတော့မှဆောင်ရွက်ပေးတဲ့နဲ့အဲ့ဒီအကူအာဆီယံကမလွတ်နိုင်ရင်တောင်မှဂျန်တဲ့အာဆီယံ dialogue partner တွေနိုင်ငံတကာမြန်မာနိုင်ငံရဲ့မဟာမိတ်တွေကတော့ဒီကိစ္စကိုလေးနက်ထားပြီးတော့ဆောင်ရွက်သွားဖို့ကျွန်တော်တို့ကတော့တိုက်တွန်းနေပါလိမ့်မယ်အာဆီယံရဲ့အလဲကျအောက်ခထကမ္ဘောဒီးယားနိုင်ငံတွေနဲ့ဒီအာဆီယံစင်မြင့်ကိုတုံးချပြီးတော့ဒီမြန်မာအရေးကြိုးပမ်းမှုဟာဟိုဘလောက်ထိအောင်မြင်နိုင်မယ်လို့ယူဆလို့ရလဲ။မင်းအွန်လိုင်းကိုဒီအာဆီယံထိပ်သီးခေါင်းဆောင်များအစည်းအဝေးတွေမှာမဖိတ်ဖို့အခုဆိုရင်ဟလာဝန်ထမ်းမောင်လွင်လိုစစ်ကောင်စီရဲ့နိုင်ငံရေးဝန်ကြီးအဆင့်ကိုတည်ပင်လဲဒီဖိတ်ကြားဖို့မသင့်ဘူးဆိုတဲ့ဆုံးဖြတ်ချက်တွေချနေတဲ့အချိန်မျိုးမှာဒီမစ္စတာဟွန်ဆန်ကဒီစစ်ကောင်စီနဲ့တွားပြီးတော့တွေ့ဆုံခြင်းအပြင်အဖြေရနိုင်တယ်လို့စဉ်းစားတာကိုက
unluere, senza tricomu, mulu genro, mimare. Yatana ye, yin mi pinide, Yatana ye, tika, a chigan, say pine pite, sick on sea net, puba ma dali, eh? Oh. Shiyana, I may sureha, let me charity, senza trico, jetia, lucenro, mimau. By Davi Melu, the ASEAN Timpueha, Kuye, Puwen, Nangan, Nangan, Kisao, Sanya de Kama, Sikonsi, Vepisi, General Pawin Patte, Thinne, in Azuri, Alungu, the Vieni, Sesambu, Luvari. Sikonsi Guma, General Usapon, Usapi, Biro, Sikonsi, Ye, Puvon Sanyamu, Yashibu, Shopi, Sesanjan, Apiano, Yamanangama, Simane, Nangai Pidi, Peroma, Tolama, Hobusura. ကျွန်တော်တို့ကယင်းကလည်းပြောပါတယ်အခုလည်းပဲဒီအတိုင်းပဲကျွန်တော်တို့ကယက်တည်နေတာဖြစ်ပါတယ်ခင်ဗျာဟုတ်ပါခင်ဗျာထပ်ပြီးတော့မေးချင်တာကNUG ဟာအကြံဖွဲ့အဖွဲ့အစည်းဖြစ်တယ်ဒီဖွဲ့စည်းတွေနဲ့ထိတွေ့ဆက်ဆံမှုမလုပ်သင့်ဘူးဆိုပြီးတော့စစ်ကောင်စီကနေပြီးအချင်းချင်းပြောတာရှိပါတယ်ဆိုတော့ဒီလိုအကြံဖွဲ့အဖွဲ့အစည်းလို့တမုတ်ခံရတဲ့NUG အနေနဲ့နိုင်ငံတကာနဲ့ထိတွေ
ဒီတနေ့အတွင်းမှာအများကြီးတို့တဲ့အောင်မြင်မှုတွေရရဲလို့ကျွန်တော်တို့တိုင်းပြည်ကိုတည်တည်လင်းလင်းပြောလို့ရပါတယ်ခင်ဗျာ ASEAN ထုတ်ကိုယ်စားလှယ်မြန်မာပြည်ကိုလာတဲ့အခါမှာအန်ယူဂျီနဲ့လည်းတွေ့ဖို့ဒါအာဆီယံအဖွဲ့ဝင်နိုင်ငံတွေကတိုက်တွန်းထားတာရှိပါတယ်ဆိုတော့စစ်ကောင်စီကလည်းတွေ့ခွင့်မပေးနိုင်ဘူးဆိုပြီးတော့ပြောပါတယ်ဆိုတော့ဒီအခင်းချင်းကရှစ်ဆက်ပါများဘယ်လိုများဖြစ်လာနိုင်လဲအဲဒါပြောရမယ်ဆိုရင်ကျွန်တော်တို့ NUG ပဲဖြစ်စေNUCC ပဲဖြစ်စေစကစရဲ့လက်အောက်ခံဖွဲ့စည်းမှုတလို့အာဆီယံရဲ့လက်အောက်ခံဖွဲ့စည်းလည်းမဟုတ်ပါကျွန်တော်တို့ဟာဒီစစ်တပ်ကအာဏာသိမ်းမှုကြိုးစားမှုကြောင့်နွေဦးတော်လိုင်းပေါ်ပေါက်လာတယ်နွေဦးတော်လိုင်းရဲ့အသိအပွင့်ဖြစ်ပေါ်ထွက်လာတဲ့ခေါင်းဆောင်မှုဖွဲ့စည်းတွေအင်အားစုတွေဖြစ်ပါတယ်အဲ့တော့ဒီအဖွဲ့အစည်းတွေနဲ့တွေ့မှသာလျှင်မြန်မာနိုင်ငံရဲ့ပြည်
jaja, lekana in a case of chipa. Ero di twiso mu case ago, di asian a two thunder manga, me online sima, or sikon si sima, quint down the amaludolo, duro nimpe di pisi, nimpe di pisi, asian yet two thunder man in net, bone the board to nije, naya ya di vene, lulla soa, twiso banguini, shide, bajo nesuro, di NUCC gowns are move web chip. NUG gowns are move web chip. Duruha, sickouncy, genali lem hopu, lululala chimuma, the ASEAN gowns are moon a ASEAN two tatman a pissy, General Lululala two nine Nitamuma, she need a kalama, sickouncy ga, the bomb to look, Matuibu, so that Saint James Munedo, ASEAN ha, looked and looked at the Kisario, Shansha Twalimim, hopu, General Mulemarim. ถ้าพี่น้องมีอะไรส่วนที่NUGฮะอาจารย์พูดว่าสิพี่เดชสุบิโรมาสิกองสิยาพิโอร์ฮาร์โอที่อาเซียนทุกคนจะเล่นนี่เนี่ยNUGจุ่ยบุได้ด้วยมาโอพิลานัยมาบลาบาริมีอาเซียนพิลานัยเนี่ยแล้วส่วนจันโอไทม์พีเอพิจารณาฮะที่กันนี่ในท่านนี่เนี่ยพิโอเมส่วนจันโอไทม์พีจะคู่เรียพิจารณาเรื่องหัวบ่าวที่ถ้าจะคู่ลงเนี่ยที่เนียนยีลงจงยีเนี่ยอาเซียนเต็มพอยีเอ่ยคงติดขากูบ่าสิงคโปร์นี่เด้อ จัตนามิวปริเปคามิวผิดนี่เด้อด้วยดาริโกอาเซียนกองซอมูอาลิลินเนเนเปลี่ยนเลยสิ้นซาบุลุอะเดะตะคุณน่ะเปียวลุสิ้นซาเดะอะคามาเลเวสตราทีจิคัลลี่ปอเนาะจารย์เราเนี่ยสิ้นซาต้องตัดผู้ลุเรลุจารย์เราก็รอลิลินเนเนเสร็จแล้วไททอนนี่เสร็จขึ้นไปแล้วครับ
Pamagia, not so make my baby. A general nine and hardy, and I seen a letter, ma, Tanya Lenny Abono, Tongua Goose, you got where Pima so in that we on your mouth, so ya quay and see you, we so be a quay get a shiver. Guru and UG, so be a ma, so ya de tabula pobala. A solo and UG go and see you be lumu, my people body lum let me, a body mea, lonely body. Digni, nui utola ye ha. Generation Z, CDM, Alondo Pidu Duduga, Usounde, Tolayetia Chepa, Janakuna, Biodalove, NUCC, CRPH, NUCC, NUGD, Nuyu Tolaye, Thipuni Dalim Chepa, Iduluye, Losha Muji, Tolan Muji, Shinide, Dahapatma Chepa, Dutia Achegaro, Janoku, the Dembiari, Pawe. နီးပညာတွေရဲ့ကွန်ပျူတာတက်မှုဖြစ်ပါတယ်ကျွန်တော်တို့ခေတ်တုန်းကဆိုခဲ့လို့ရှိရင်ကျွန်တော်တို့တိုင်းပြည်ရဲ့အကြောင်းကျွန်တော်ရဲ့တိုင်းပြည်ရဲ့အနေအထားတွေကိုပြောပြဖို့စူးစမ်းရတဲ့အခါမှာအင်တာမတ်စင်ခေါ်မှုတွေအများကြီးနဲ့ခက်ခဲတွေအများကြီးနဲ့ရင်ဆိုင်ရပါတယ်ထောက်ထားနဲ့ပတ်သက်လို့ခုနေခါမဲတော့ဒီနီးပညာအကူအညီအရတရင်မီဒီယာတွေရဲ့တွက်လက်ပြက်လက်မှုနဲ့စွန့်စားမှုတွေအရနို
imadama kuahare nita chiba. Jang ailu kuahade ti jang, chanru kangayama yonji daga, chanru taipi ma bagri nita chite, taina lumu bonzo, su we ni taipido, su pong pine signet, taipi mu chite kama, di taina twisi nyu nyu yego, a cook leshite pobido, chile kaima o, yandu riga, belu be, tashu pukwebe me chanru. Mapu Makwebe ne celebido, Sueshishin, Lugana, Messer, Maluemagui, Almia, Melu, Janrua, Yonchi, can you tell that? Okay, Jesus, the Maragna, Guru Pijabi, the